ရှင်ဘုရင်အာဟတ်အာဟတ်မင်္ဂတော်ပေါင်းပြောမယ်ဆိုရင်သူကဣသရီလတိုင်းပြည်ကိုအုပ်ချုပ်တဲ့ရှင်ဘုရင်ဖြစ်တယ်အာဟတ်မင်္ဂဣသရီလတိုင်းပြည်ကိုအုပ်ချုပ်တယ်ဆိုတော့အာဟတ်မင်္ဂရှင်ဘုရင်ဖြစ်တဲ့ကြောင့်မလို့ရှင်ဘုရင်ဆိုတာအကုန်လုံးသူ့မှာရှိတယ်လေဟုတ်တယ်မလားဥယင်လည်းရှိတယ်အိမ်လည်းရှိတယ်အခုဒီလိုကာလမှာပဲဆိုတော့ကားလည်းရှိတယ်နော်အဆုံးသူပိုင်းဆိုင်တာဖြစ်တယ်ရှင်ဘုရင်ဖြစ်တဲ့ကြောင့်မလို့ तू လိုလေသေးမရှိအားလုံးပိုင်းဆိုင်တယ်သူအားလုံးပိုင်ဆိုင်သူမှအားလုံးရှိတယ်အဲ့ဒါကိုတော့မှသူမျက်ဆောင်ထိုးနေတာဘယ်လိုလဲနော်ဒီမှာမျက်ဆောင်တော့နာဘုတ်ရဲ့နော်ဥယျာဉ်လေးကို तू မျက်ဆောင်ထိုးနေတယ်ကြည်လောဘဆိုတာကလေတိတ်ကြောက်စရာကောင်းတဲ့နှလုံးသားဖြစ်ပါလေဒီကနေ့တချို့တွေကလေကိုယ်မှရှိနေတယ်နော်ဒါပေမဲ့သူများဟာပဲလို့ချင်တာအဲ့ဒီခါမှာဘာဖြစ်လဲဆိုသူအမျိုးသမီးစပေလာကလာပြောတယ်ရှင်ဘုရင်ဘာကြောင့်မလို့ဘုရင်ဖြစ်ပြီးမျက်နာဒီလိုညှိုးမယ်ပြီးနေနေရတာလဲလို့ပြောတဲ့အခါမှာဒီအမျိုးသမီးကလွယ်တဲ့အမျိုးသမီးတော့မဟုတ်တော်တော်လေးကိုစိုးတဲ့အမျိုးသမီးဖြစ်တယ်အဲ့ဒီအမျိုးသမီးကဘာလုပ်လဲအာဟိုင်းရင်ရဲ့နော်လက်ချာနဲ့စာရေးပြီးမှအဲ့ဒီနာပုတ်ကိုတတ်ခိုင်းတာဖြစ်တယ်မတရားမှုနဲ့တတ်ခိုင်းတာကြောက်ခဲတဲ့ပေါ့ဖျားသခင်နဲ့ရှင်ဘုရင်ကိုပြစ်မှားပါတယ်ဆိုပြီးမှနော်တတ်တယ်ခံခိုင်းတယ်ပြီးကြောက်ခဲတဲ့ပေါ့ပြီးမှတက်လိုက်တာဖြစ်တယ်ဖရားရဲ့လူပရောဖက်ကလာပြောတဲ့အခါမှာအာဟတ်ကတော့နောင်တရရှာပါနောင်တရတဲ့အခါမှာသူ့တော့ဖရားရဲ့ခင်ကအဲ့ဒီဘေးဥပတ်နဲ့မကြုံစင်ဒါပေမဲ့သူ့ရဲ့သားနဲ့သူ့ရဲ့အမျိုးတွေမှာကြုံစင်နေတဲ့လောဘကဘလောက်ထိကြောက်စရာကောင်းလဲဆိုရင်ဒီနေ့သင်ဟာနောင်တရသွားတော့သင်ရဲ့သားစဉ်မြေစက်အမိငါခံနေရတယ်မိတ်ဆွေဒါကြောင့်ဒီကနေ့ကျမအားပေးပါစေဒီနေ့ကျမတို့လောဘစိတ်နှလုံးရှိရာတိတ်ကြောက်စရာကောင်းတဲ့အရာဖြစ်ပါတယ်ဒီနေ့အဲကြောင့်မလို့ကျမတို့စိတ်နှလုံးကိုကျမတို့အမြဲတမ်းဂရုစိုက်ဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်။အာမင်။ဒီနေ့ကျမတို့မတရားဘယ်နဲ့ကျမတို့ယူတဲ့အရာတွေအားလုံးကလေမိတ်ဆွေကျမတို့အတွက်လည်းကောင်းချီးမဖြစ်သလိုကျမတို့တားဆင်ကြီးဆက်တဲ့လည်းကောင်းချီးမင်္ဂလာမဖြစ်စေဘူးပြတယ်။ဒီနေ့ဒီကျမ်းစာထဲမှာဇကေးဆိုတဲ့လူတယောက်အကြောင်းကိုကျမတို့တွေ့ရတယ်။ဇကေးကအစပိုင်းမှာတူဟာတော့ဘာဖြစ်လဲဆိုရင်လောဘကြီးရဲ့သူဖြစ်တယ်တကူကောင်းစားတဲ့လူဖြစ်တယ်။ဒါပေမဲ့ဒီကနေ့ကျမပြောပြချင်ကျမတို့စိတ်နှလုံးပြောင်းလဲလို့ရတယ်။ပြောင်းလဲနိုင်တယ်။ဇက်ကဲတော့အတကြီးရဲ့လူဖြစ်ပါတယ်။တကူကောင်းစားတဲ့လူဖြစ်ပါတယ်။သူ့တပည့်သူစဉ်းစားတဲ့လူဖြစ်တယ်။ဒါပေမဲ့ယေရှုနဲ့တွေ့တဲ့အခါမှာသူ့ဘက်ကနေသူပြောင်းလဲဖို့သူဆုံးဖြတ်ချက်ချတယ်။ယေရှုအရင်မတော်သူ့ဘက်ကနေအရင်ပြေးမယ်လို့ပြောတာဖြစ်တယ်။ဒီကနေ့တင်းကျမတို့တရားသေးပါတယ်။ကျမတို့စိတ်နှလုံးဟာမကောင်းဘူးဆိုဖခင်ခင်ကောင်းချီးပေးလို့မရအောင်ဒါကြောင့်ကျမတို့စိတ်နှလုံးကိုပြောင်းလဲဖွင့်နေကျမတို့ဘက်ကနေပြောင်းလဲခြင်းနဲ့ဆန္ဒရှိအောင်ဒီချိန်မှာဇက်ကဲကဖြစ်တယ်ပြောင်းလဲခါမှာ तू အတကုံပေးတော့တာဖြစ်တယ်တင်ဘလို့ပေးလဲဆိုတော့ကြည်တင်စိတ်နှလုံးဘလောက်ပြောင်းလဲလဲဆိုတော့ကြည်လို့ရတယ်တင်ပြောင်းလဲခါစားတော့ကဘလို့ဖျားနဲ့တင်စက်ကတ်လဲပြောင်းလဲခါစားတော့အာတော့မစားရနေပါစေဟုတ်လားဖျားအတွက်ဆိုအကုံပေးတာအကုံလောက်တာဒါပေမဲ့ကြာကြာကြာလာတော့ချစ်ချင်းနေရယော့ကုန်တာတော့ကြာလာတော့အချစ်တရားပေါ့ကုန်စားလုံးနေပြီဟုတ်လားမပေါ့နဲ့ဟာလေလုယာအာမင်ဖခင်နဲ့ပတ်သက်ပြီးကျမတို့တရားထဲမှာစစ်ပြီးမှရဲ့ရောနေဖို့ဘုရားအလိုရှိတာဖြစ်တယ်တင်းနဲ့ကျမတို့တရားထဲမှာပေးကမ်းချင်းမှာတိုင်းတာလို့ရတဲ့အရာတွေရှိပါမယ်အဲ့ဒီအရာကပါလေဆိုရင်အဆင့်၃ဆင့်နဲ့ကျမတို့တရားဖခင်နဲ့ပတ်သက်ပြီးကျမတို့ပြန်ပြီးဆန်းစစ်လို့ရတဲ့အရာဖြစ်တယ်ပထမအဆင့်ကတော့ပါလေဆိုရင်စေဖို့တဖို့ပေးခြင်းစေဖို့ဘုပေးချင်တာပေးကမ်းချင်မှာအနိုင်ဆုံး level ဖြစ်ပါတယ်အဲ့ဒီအနိုင်ဆုံး level တော့တချို့တွေကတစ္ဆာမရှိဘူးအားပေးချင်တယ်ပြောင်းလဲရအောင် hallelujah အာမင်ဒီနေရာမှာယင်းနေဇက်ကဲကပြောင်းလဲသွားပြီအာမင်ပြောင်းလဲသွားပြီအရင်ကရဖို့ပဲအတွက်ပဲစဉ်းစားနေသူအခုတော့သူပေးဖို့အတွက်ဆုံးဖြတ်ချက်ချာပြောင်းလဲပြီ hallelujah ကျမတို့လည်းပြောင်းလဲချိန်တက်ပြီ hallelujah ရဲ့ရောချင်မှာကျမတို့ကုကုကပြန်စစ်ဆန်းစစ်လို့ရတယ်တင်ဘလောက်ထိရဲ့ရောလဲဆိုတော့စေဖို့တို့လောက်ပဲပေးတဲ့ရဲ့ရောချင်ကတော့ဒီအနိုင်ဆုံးအဆင့်ဖြစ်ပါတယ်အဲ့တဲ့မြင့်ချင် offering ကိုသွားပါ offering ဆိုပေးတာမိဘမေတွေပေးတာလားအင်ဝီအတွက်ပေးတာလားအမှုတော်ဆောင်ဆက်ဆရာမတွေပေးတာလားအာသူမို့ရင်နေတဲ့ဟိုတော့ပြောချင်ဖခင်နိုးဆိုရင်နေတဲ့ပေးတာလားဒီຢာတွေကဒုတိယအဆင့်ဖြစ်ပါတယ်တတိယအဆင့်ကတော့ခဏတော့ပြောသလိုပေါ့အခုကျမတို့နော်မာရီရဲ့ပေးကမ်းခြင်းလိုမျိုးနော်ပြောမယ်ဆိုရင်ရှုလို့မင်းကြီးရဲ့ပေးကမ်းခြင်းလိုမျိုးအခုဒီမှာဇက်ကဲရဲ့ပြောင်းလဲပြီးပေးကမ်းခြင်းနည်းနည်းပဲမဟုတ်သူကဟူးပေးတာဟူးဆိုတာကစကလုံးမှာအကြီးဖြစ်တယ်ဟူးဘလက်ဆင်းကျမတို့လိုချင်တယ်ဒါဆိုကျမတို့ဟူးအော့ဖရင်းကိုလည်းပေးတတ်ဖို့လိုအပ်တယ်အင်္ဂလိပ်ဆို extra vegan လို့ခေါ်တယ်အ
extra vegan ဆိုတာက extra အပိုးပေးတာကိုမှရှိတဲ့အရာလေးကိုပေးတာမဟုတ်အပိုးပေးတာကျမတို့ဖျားစီရတဲ့အပိုးမြင်ရလို့ချင်တယ်ဒါပေမဲ့ကျမတို့ဘက်ကနေဖျားနဲ့ပတ်သက်ပြီးအပိုး extra vegan offering ပေးလာ check it yourself ကိုကိုကိုပြန်ပြီးမှဆန်းစစ်ဖို့လိုအပ်တယ်ဖျားကတောင်းကပေးလိုက်မယ်အေးပေးလိုက်မယ်တလားစားပေးလိုက်မယ် hallelujah ဖျားနိုးဆိုရင်ကိုဘွားတစ်ခုလုံးဖျားကိုပေးလိုက်မယ် hallelujah အဲ့အစ်စင်တိကျမတို့တွားဖို့လိုအပ်တာဖြစ်တယ်